သေးရော So သူမရဲ့မြည်တွေနဲ့အချိန်မပြောင်းတဲ့အချိန်မှာ Terry Henry ဟာဇွန်ဘီတွေလိုဝစ်စင်လေးရှိပါတယ် The Walking Dead မှာဇွန်ဘီတစ်ကောင်ဖြစ်ဖို့ Harry ရဲ့အိမ်မက်ဟာသူမကို AMC ကတရုတ်ဆောင်မှုကမ်းလှမ်းတဲ့အချိန်ပြီးခဲ့တဲ့အပိုင်းနှစ်ပိုင်းမှာအမှန်တကယ်ဖြစ်လာခဲ့ပါတယ် DTV Show မှာလူတစုဟာဇွန်ဘီကဘာပြက်ကိန်းမှာအသက်ရှင်မှုတိုက်ခိုက်နေကြပါတယ်ဒါဟာရုပ်ပြဝတ္ထုကိုအခြေခံထားတာပါ Hi Walking Dead Harrison Thoma သူတို့ဇွန်ဘီတွေလို့တယ်လို့ကြေညာထားတာကျမတွေ့ခဲ့တယ်ဒါကကျမမသိခင်လှုပ်ချင်တဲ့ဟာတွေတဲကတခုပဲဒီ show စကတည်းကကျမကလေးတွေကိုပြောတာကကျမဇွန်ဘီတကောင်ဖြစ်ချင်တယ်ဒါကကျမပန်းတိုင်ပဲအသက်68နှစ်အရွယ် Henry ကမူလ Walker Stalkers မှာပါဝင်သူတွေတဲကတယောက်အဖြစ်ခုံယူနေပါတယ် TV series မလုပ်ခင်မှာ Henry က Georgia Harrison မှာရှိတဲ့ခီးသောကုမ္ပဏီတခုမှာသူမိတကောင်အဖြစ်အလုပ်လုပ်ခဲ့ပါတယ်။ဒါဟာ The Walking Dead ကိုပရိသတ်တွေရဲ့ဘဝတွေယူဆောင်လာတာပဲဖြစ်ပါတယ်။ AMC မှာတရုတ်ဆောင်လုပ်ပေမဲ့လည်းသူမဟာအလုပ်တစ်ခုအနေနဲ့လဲလုပ်နေပါတယ်။